မှာဒီဂီတနဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်ပါရမီပါလာတဲ့ပုံမှာ polish လုပ်ဖို့အတွက် theory ပိုင်းကသိကိုသိတင်နေပါတော့ဘယ်လိုပြောရမလဲတချင်းနေလိုက်ဆိုရဲပွဲတွေကိုသွားရဲတချင်းနေပြန်ရေးရဲဒီဘာမှာပဲအချိန်ကုန်နေရလीအဲဒါပေမဲ့ကို့အတွက်ဝမ်းစာအတွက်ကိုထပ်မံဖြည့်တင်းမှုအတွက်ကိုဟိုမိနေကြတယ်အချိန်နေမရှိတော့ဘူးပေါ့နော်အဲ့လိုဖြစ်လာတဲ့အခါမှာဟိုတချင်းဆိုတာဒီရုပ်ရှင်ရိုက်တာတို့ဒီတခြားအမှုပညာလုပ်ငန်းတွေကြတော့ဝိုင်းလုံးအသက်ကြီးလာရင်နောက်မှမျိုးဆက်တဲ့လူငယ်တွေအတွက်ဝိုင်းလုံးရဲ့နေရာလေးတွေရှိရအောင်မင်္ဂလာပါအဲဒီနေ့ကရန်ကုန်မျူစစ်စကူးကဆရာမိုးနိုင်နဲ့မိုင်လေးတော့ငငယ်လေးတည်းရပါဘောနော်ဆရာတပည့်လည်းဖြစ်ခဲ့တယ်အဲပြီးတော့အရင်တော့ဂီတမိန်မှာပါဘောနော်ဂီတမိန်မှာဝိုင်းလေးက6တန်း9တန်းလောက်ကနေပြီးတော့မှဒီ international notes ကိုစတင်တာပါဘောနော်အဲငငယ်တော့မြန်မာတန်စင်တီးတယ်ဒါပေမဲ့6တန်း9တန်းလောက်မှာ international notes ကိုဒီဂီတမိန်မှာစတင်တဲ့အချိန်မှာဆရာမိုးနိုင်ရဲ့နောက်ဆရာကိုရဲရဲစတွေ့ရပါဘောနော်အဲအဲ့ရနေဆရာတပည့်ဖြစ်လာရင်ကနေကိုရန်10တန်းလောက်မှာဝိုင်းလေးဒီစနေရတင်တာကိုနားလိုက်တယ်နားလိုက်ပြီးတော့မှအခုဆရာကနေပြီးတော့ဒီရန်ကုန်မျူစစ်စကူးဆိုတဲ့ဟိုဒီကျောင်းပေါ့နော်ဆက်ပြီးတော့မှ run နေချိန်မှာဟိုဒီနေ့ဟိုကျောင်းကတော့ဖွင့်တာကြာပြီအဲဒါပေမဲ့ဒီနေ့မှာဒီနေ့ကအစ်စ်ပေါ့နော်အစ်စ်မှာကျောင်းအခုလိုမျိုးတိုးချဲ့ပြီးတော့ဖွင့်လိုက်တာဖြစ်တဲ့အတွက်ဒီနေ့ဆရာတပည့်အနေနဲ့လာရောက်ပြီးတော့အားပေးရပါဝိုင်းလေးတို့ကအဓိကဒီနိုင်ငံမှာဟို music နဲ့ပတ်သက်ပြီးတော့မှအဲ့လို college တွေကျောင်းနေပေါ့နော်ဟိုအရင်မထွန်းကားခဲ့ဘူးပေါ့ဒါပေမဲ့ရှိတာရှိတယ်ဟို reach အရင်မရောက်တာပေါ့နော်တကယ်တမ်းဂီတကိုယူတတ်တဲ့ဒီဂီတပညာရှင်တွေကလည်းနောက်မှပဲနေချင်ကြတာများရယ်ပေါ့နော်ဒီ public ship ကိုပေါ်ပေါ်ထင်ထင်ကြီးအဲ့လိုမထွက်ချင်ကြတာများတာဖြစ်တဲ့အတွက်ဟိုလက်လန်းမီတလောက်ပဲတက်ကြရတဲ့သူတွေရှိတယ်အဲအခုလိုမျိုးကျောင်းနေဟိုဒါအကိုတို့မီဒီယာနေတဆင်ပေါ့နော်ဟိုသိရှိခွင့်ရတာဖြစ်တဲ့အတွက်အခုဆိုရန်ကုန် music school မှာလည်းဒီဂီတနဲ့ပတ်သက်တဲ့အတီးအဆိုအရေးအကပေါ့နော် K-pop dance တွေလည်းပါတယ်ဆိုတော့အဲစုံစုံလင်းလင်းလေးနဲ့တက်ရောက်လို့ရပြီဆိုတာကိုဝိုင်းလေးကဒီမီဒီယာနေတဆင်ဒီကဟိုဂီတဝါသနာပါတဲ့ရပုံးသီးတွေရောအဲအခုဂီတလမ်းမှာရှောက်လန်းနေတဲ့ဟိုဝိုင်းလေးတို့လို့ပေါ့နော်ဂီတမောင်နှမတွေအကုန်လုံးလည်းဆက်လက်ပြီးတော့ဟိုလေးလာသိရင်ဟိုတဖိတ်ခေါ်ချင်ပါတယ်အဲအနုပညာရှင်ဖြစ်တာကတော့လေအဓိကကတော့ပါရမီပေါ့နော်ကိုကဂီတဘိုင်းမှာပဲဖြစ်ဖြစ်သရုပ်ဆောင်ဘိုင်းမှာပဲဖြစ်ဖြစ်အဓိကရေးကြည့်တာပါရမီပါလာဖို့လို့လေကို့မှာဒီဂီတနဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်ပါရမီပါလာတဲ့ပုံမှာ polish လုပ်ဖို့အတွက် theory ဘိုင်းကသိကိုသိတင်နေပေါ့နော်အဲ့တော့ဟိုအဆိုတော်လုပ်မယ်ဆိုလို့ရှိရင်တော့တူရီယာ instrument တစ်ခုခုကိုမလေးအမြဲပြောနေကြပဲလုံးဝသင်ကိုသင်ရမယ်သိရမယ်ပြီးလို့ရှိရင်ကိုက vocal နဲ့ပတ်သက်တဲ့ theory သိရမယ် theory ဘိုင်းခိုင်လို့ရှိရင်အဲဘက်ဘက်ပဲဆန်းဆန်းပေါ့နော်ဘလို့ပဲဂီတ music ပုံစံလာလာဟိုအားလုံးကိုပိုင်ပိုင်နိုင်နိုင်နဲ့သိဆိုနိုင်မယ်အဲရေးသားနိုင်မယ်ပေါ့နော်အဲ့တော့ဝိုင်းလေးတို့မှာဂါဝိုင်းပြောသလိုပဲဟိုလေးလာမှုအားနေကြတယ်ဝိုင်းလေးကိုယ်တိုင်လည်းဟိုမြန်မာတန်စင်တွေတီးခဲ့တယ်အဲအဆိုတော်အနေနဲ့ကုပြောင်းတဲ့ခါမှာ vocal တင်တန်းကိုလုံးဝကြီးဖြစ်ဖြစ်စီစီမတက်ခဲ့ရဘူးပေါ့နော်အဲ့ဒီတော့ဝိုင်းလေးရဲ့ဟိုဒီရေးတဲ့ရေးသားတဲ့အပိုင်းမှာလည်း productive ဖြစ်ဖို့အတွက်အများကြီးလေ့လာခဲ့ရတယ်အခုလည်းဟိုဝမ်းစာကိုထပ်မံပြီးတော့ဖြည့်နေရသေးတယ်ပေါ့နော်အဲ့တော့ဟိုဂီတအနုပညာကိုတကယ်ဝါသနာပါတယ်ဆိုလို့ရှိရင်အရင်ဆုံး popularity နောက်ကိုမလိုက်ဘဲနဲ့ကိုယ့်ရဲ့ဂီတဝမ်းစာကိုအရင်သင်ရမယ် lessons တွေရှိတယ်အခုဆိုရင်ပို့ပြီးတော့လွယ်တယ်ပေါ့နော် YouTube တွေရှိတယ် Facebook ဆိုလို့ရှိရင်လည်းဟိုကိုဟို AI ကကိုကြိုက်တဲ့ဟာကိုပြပေးတာပေါ့နော်အဲ့တော့ဂီတနဲ့ပတ်သက်ပြီးတော့မှဖတ်စရာလေ့လာစရာတွေကအများကြီးပဲ free link တွေလည်းရှိတယ်ဆိုတော့ဒီလိုဝမ်းစာပိုင်းမှာဖြည့်တင်းပြီးတော့မှကိုတကယ်ပရိသတ်ရှိကိုရောက်လာတဲ့အခါမှာဟို fans တွေကတော့အလိုလိုရလာမှာပေါ့နော်အဲ့တော့ဝမ်းစာပို့ပြီးဖြည့်ပြီးမှပဲအမှုပညာလမ်းကိုဟိုကောင်းကောင်းမွန်မွန်လေးရှောက်စီချင်ပါတယ်ဟုတ်ဝိုင်းလေးရလေးဒီဆရာမိုးနိုင်နေကတော့ဟိုငငယ်လေးတည်းကဝိုင်းလေးတို့ဒါဆရာတပည့်တွေဖြစ်လာတဲ့အခါမှာဆရာနဲ့ကဆက်သွယ်ပြတ်သွားတယ်ပေါ့နော်ပြတ်သွားပြီးတော့ဒီနောက်ပိုင်းဝိုင်းလေးအမှုပညာလမ်းကျောင်းမှာ3နှစ်လောက်ထင်တယ်ဝိုင်းလေးနားလိုက်တာပေါ့နော်လုံးဝပွဲလည်းမဆိုဘူးတချင်းလည်းနားမထောင်ဘာမှမလုပ်တော့ဘဲနဲ့ဂီတကိုဆက်မလုပ်တော့ဘူးဆိုပြီးတော့မှဝိုင်း depression နဲ့လည်းဝင်နေအဲ့လိုတွေအချိန်တွေအရင်ဆိုးရတဲ့အချိန်မှာဆရာကဝိုင်းလေးရဲ့ဒီ Facebook မှာ status လေးတစ်ခုကိုဆရာတွေ့ပြီးတော့ဆက်သွယ်လာတယ်ပေါ့နော်အဲ့ချိန်မှာဆရာကိုရီးယားမှာအဲဒေါက်တာဘွဲ့ဒါသင်နေတာပေါ့နော် music နဲ့ပတ်သက်တာပေါ့ဆိုတော့ဝိုင်းလေးကိုဆရာကနေပြီးတော့အဲ့ချိန်ကျမှပြန်ပြီးတော့ဟိုတပည့်ပေါ့လာခဲ့အောင်ပေါ့ကြောင်းအောင်လာခဲ့အောင်ဆိုပြီးတော့ပြန်ခေါ်တော့ဆရာနဲ့ဆုံဖြစ်တယ်အဲ့ဒီမှာဆရာပြောတဲ့စကားကဘာလဲဆိုတော့ဟိုဝိုင်းလေးတော့ဟိုကိုပေါ့နေရာတနေရာကိုရောက်သွားပြီလို့ထင်တဲ့အခါမှာဒီဘယ်လိုပြောရမလဲတချင်းနေလိုက်ဆိုရဲပွဲတွေကိုသွားရဲတချင်းနေပြန်ရေးရဲဒီဘာမှာပဲအချိန်ကုန်နေရလीအဲဒါပေမဲ့ကို့အတွက်ဝမ်းစာအတွက်ကိုထပ်မံဖြည့်တင်းမှုအတွက်ကိုဟိုမိနေကြတယ်အချိန်နေမရှိတော့ဘူးပေါ့နော်အဲ့လိုဖြစ်လာတဲ့အခါမှာဆရာကအဲ့လိုမျိုးအောင်မြင်နေတဲ့အချိန်မှာတော့ဆရာဆက်သွယ်မှာမဟုတ်ဘူးပေါ့ဒါပေမဲ့ဟိုကို့အလုတ်နားနေတဲ့အချိန်အခုလိုအချိန်နေမျိုးလေးမှာပြန်လဲပြီးတော့တည်ယူမဲ့အချိန်ရောက်လာပြီအဲ့တော့စိတ်တက်ကြဆရာလည်းမလိုဘူးကို့ရဲ့ skills အတွက်ဖြည့်တင်းမှုအချိန်က
ဒီအချိန်မဲဆိုပြီးတော့မှဆရာအခုဆိုရင်ရန်ကုန် Music School မှာဝိုင်းလေးအတွက်ဒါ Piano Lessons ကို Scholar ပေးထားတယ်ပေါ့နော်ဝိုင်းလေးကဒီမှာအဲ Piano Lessons တွေပြန်သင်မယ်အဲဒီနှစ်ကနေစပြီးတော့ပေါ့နော်အဲဝိုင်းလေး3နှစ်လောက်တော့တေချာလေး Piano နဲ့ပတ်သက်တာ Theory အကုန်အစပြန်သင်ရမယ်သင်ပြီးတော့မှဒီ Guitar Industry အတွက်ကိုပို့ပြီးတော့တစ်ဖက်တစ်လမ်းอ่ะပေါ့အကြောင်းအတွက်ကောအဲဝိုင်းလေးတို့ဒီ Entertainment က Guitar ဘိုင်းကလူတွေအတွက်ကောအော် supporting ပေးနိုင်မဲ့အမှုပညာရှင်တယောက်ပဲဝင်လေးဖြစ်ချင်တော့တယ်ပေါ့နော်အဲ့တော့တချင်းနေလဲဆိုခဲ့ပြီးပြီးထုတ်ခဲ့တယ်ဟိုကိုရောက်တဲ့လောက်နေရာတခုမှရောက်ခဲ့ပြီးပြီဆိုတော့အဲဒီ theory ဘိုင်းဒီ guitar ကိုထပ်ပြီးတော့ music တစ်တွေအတွက်ဝင်လေးတို့ကလက်ကမ်းပေးရမှာဖြစ်တဲ့အတွက်အဲအဲ့အပိုင်းကိုတော့ဝင်လေးလေ့လာသင်ယူမှုအပိုင်းကိုတော့ဆက်ပြီးတော့သွားပါမယ်လို့ဟုတ်ဟိုတချင်းနေရာတော့ရေးမယ်ဆိုမယ်အဲဒါမဲ့ပွဲတွေအများကြီးတော့ဝင်လေးသွားဖြစ်မှာမဟုတ်ဘူးပေါ့နော်အဲအဓိကကိုကိုကို skills ကိုဖြည့်ပြီးတော့ဝမ်းစာဖြည့်ပြီးတော့မှပဲဟိုတင်ကြားရေးအပိုင်းပေါ့နော်ပြန်ပြီးတော့တင်ကြားပို့ချပြီးတဲ့အပိုင်းကိုဝင်လေးကတော့ဟိုသွားခြင်းတယ်ဟိုအရင်ကလေးကလည်းဝင်လေးကအိမ်မက်ကဒီ guitar mate ဆရာတို့အရင် guitar mate မှာရှိခဲ့တော့ကလည်းဝင်လေးကကျောင်း entertainment တစ်ခုထောင်ခြင်းတာပေါ့နော်အဲကျောင်းတစ်ခုထောင်ခြင်းလဲဆိုတော့အိမ်မက်လည်းရှိတယ်ဆိုတော့ငငယ်လေးတွေကဒီ guitar ကိုပဲလောက်လာဖြစ်တဲ့အတွက်ဟိုကိုအသက်ကြီးလာလို့ရှိရင်ကိုဘာလို့မျိုးပြန်ဆက်သွားမလဲပေါ့နော်ဟိုတချင်းဆိုတာဒီရုပ်ရှင်ရိုက်တာတို့ဒီတခြားအမှုပညာလုပ်ငန်းတွေကြတော့ဝိုင်းလေးကိုအသက်ကြီးလာရင်နောက်မှမျိုးဆက်တဲ့လူငယ်တွေအတွက်ဝိုင်းလေးတို့နေရာလေးတွေရှိရအောင်အဲ့တော့ကလေးတွေအတွက်နေရာကိုလက်ကမ်းပေးရမှာဖြစ်တဲ့အတွက်ဝိုင်းလေးတို့အနေနဲ့ဟိုပညာပိုင်းကိုပို့ပြီးတော့ဖြည့်တင်းဖို့လဲလိုတာလိုတယ်အဲ့တော့ဟိုဒီသင်ကြားရေးအပိုင်းကိုကိုဘက်ကလည်းဝမ်းစာဖြည့်ဖို့အတွက်ကိုဝိုင်းလေးတို့လည်းဆက်ပြီးတော့လေ့လာနေရတာပေါ့နော်အခုလည်းအဲဝိုင်းလေးဆရာပေးတဲ့ဒီ scholar အတိုင်းဝိုင်းလေးကတေချာလေးစနေအောင်လည်းဆက်လက်လေ့လာမယ်နောက်တချင်း composing အပိုင်းကိုလည်းဆရာညင်သွင်းလည်းရှိတယ်ဆိုတော့ဝိုင်းလေးသိချင်တာလေးတွေဆရာဆရာပညာလေးတွေလည်းယူစရာလေးရှိပါတယ်ဒီတော့တွင်းမှာတော့ဝိုင်းလေးကတချင်းလည်းရေးမယ်အဲလေ့လာမှုအပိုင်းလည်းပို့ပြီးတော့တိုးမြင့်မီလုပ်သွားပါမယ်လို့